အားလုံးမင်္ဂလာပါအားလုံးနဲ့အခုလိုမျိုးမနက်ခင်းမှာပြန်လည်ပြီးတော့ဆုံတွေ့ရတဲ့အတွက်ဖျားကြီးစုတော်ချီးမွမ်းတဲ့အားလုံးကျမ်းမာနေကောင်းလျှင်ရှိလိမ့်မယ်လို့ယုံကြည်ရယ်နေ့ရက်တိုင်းမှာလည်းဒီဗိုရှင်နယ်စီစဉ်ကိုနားထောင်ခြင်းအဖြစ်မိတ်ဆွေရဲ့အသက်တာမှာတိဆောက်ခြင်းနဲ့ခံစားရပါလိမ့်မယ်လို့ကျမလည်းထူးပဲယုံကြည်ပါတယ်ကျမရဲ့အသက်တာတွေမှာအခုလိုဝေငှခြင်းအဖြစ်ကို
ยาโกยเอ็มแมททีมาဖြစ်တယ်ပြီးတော့ยาโกသူ့ရဲ့အဖေအိမ်ကနေထွက်လာပြီသူ့ဦးလေးရှိတဲ့လာပန်းရှိတဲ့မြို့ကိုသွားတယ်လမ်းမှာလေဘေးတလားဆိုရဲ့အရက်မှာကြောက်တုံးကိုခေါင်းအောင်ပြီးတော့သူအိမ်နေတဲ့အချိန်မှာဖျားခင်ကသူ့ကိုအိမ်မက်ထဲမှာလာပြီးတော့စကားပြောတယ်ဟောအဲ့တော့ပြီးတော့ယောသက်ကိုလည်းဖျားခင်ကသူ့ရဲ့အနာဂတ်မှာသူ့ကိုလူတွေအားလုံးကပျောက်ဖို့ရမယ်ဆိုတဲ့အကြောင်းကိုအိမ
subconscious mind ဆိုတော့ဒီ subconscious mind ဆိုတဲ့မသိစိတ်ကညအိတ်တဲ့အခါမှာတင်းအသိစိတ်ကတော့မရှိတော့เนาะသူကတင်းကအနာယူလိုက်ပြီဖြစ်တယ်တင်းခန္ဓာကိုယ်ကြီးကလည်းရက်တန့်လိုက်တယ်เนาะ ဖန်ရှင်တွေအားလုံးကအနာယူရတဲ့အချိန်မှာတင်းအသိတဲ့စိတ်ကလည်းအနာယူရတဲ့အချိန်မှာဒီ subconscious mind ဆိုရင်မသိစိတ်ထဲကနေပြီးတော့ပြန်ပြီးတော့ပုံရိပ်တွေကထွက်ပေါ်လာတာဖြစ်တယ်အဲ့ဖရာသခင်စီကနေလာတဲ့အိမ်မက်တွေကဖရာသခင်တွေဒီ ဥပမာကျမတို့အိမ်မက်တွေထဲမှာဟလာကျမတို့ရဲ့ symbols တွေရှိတယ်ဟလာကျမတို့ရဲ့မှတ်သားထားတဲ့ပုံတံတန်တွေဆိုတာရှိတယ်လူတိုင်းမှာဥပမာဆိုတာဆိုခွေးဆိုရင်ချွတ်ခွေးကိုချစ်တယ်ဖရာသခင်လည်းကျွန်တော်အိမ်မက်ထဲမှာတစ်ခါတည်းမှာဟလာခွေးကိုတင့်အိမ်မက်မက်ခိုင်းနေဆိုရင်တင့် subconscious mind เนี่ยနေပြီးတော့ဖရာကတင့် symbols အနေနဲ့စကားပြောနေတာဖြစ်တယ်ဥပမာတင်ခွေးကိုချစ်တယ်ဆိုတော့ မှတ်သားထားတဲ့ symbols တွေเนาะအမှတ်အသားတွေနဲ့ကျမတို့ကိုစကားပြောတယ်ဒါဖရာသခင်ချမ်းကနေလာတဲ့အိမ်မက်တွေကိုဖရာသခင်စကားပြောတဲ့ပုံစံဖြစ်တယ်ဒါပေမဲ့အချို့သောအိမ်မက်တွေကတော့ကျမတို့ရဲ့ မှတ်သားထားတဲ့ symbols တွေเนาะအမှတ်အသားတွေနဲ့ကျမတို့ကိုစကားပြောတယ်ဒါဖရာသခင်ချမ်းကနေလာတဲ့အိမ်မက်တွေကိုဖရာသခင်စကားပြောတဲ့ပုံစံဖြစ်တယ်ဒါဆိုရင်တင်ညာအိတ်တဲ့အခါမှာတင့် subconscious mind ကတင်းတနေလုံးကိုလုတ်ခဲတဲ့အရာတွေကနေတော့လကောင်းဓမ္မမို့ရင်ကျမတို့ဟိုးအရင်တုန်းကဖြစ်ဖြစ်ခဲ့တဲ့အဖြစ်အပျက်တွေကိုမမေ့နိုင်တဲ့အတွက် တင်း subconscious mind ကတင့်ကိုလာပြီးညမှာအိမ်မက်အဖြစ်စကားပြောတယ်ဒါဝိညာဉ်တော်ကပြောတာတော့မဟုတ်ဘူးတင့်စိတ်ကပြောတာဒါပေမဲ့အဲ့ဒါတွေအချို့တွေကိုလည်းကျမတို့ဂယုတဆိုင်တဲ့ဂိုင်တွေဖို့လို့တယ်ဩငါအထဲမှာဒီလူနဲ့ပတ်သက်ပြီးနာကြီးမှုရှိသေးတယ်ငါရဲ့အမျိုးအချို့ကနာကြီးမှုရှိသေးတယ်ငါရဲ့မိတ်ဆွေအချို့ကနာကြီးမှုရှိသေးတယ်ငါခွန့်လွတ်ဖို့လိုသေးတယ်ဆိုပြီးကျမတို့ဂယုတဆိုင်တဲ
အလေးနဲ့မထားတဲ့အတွက်ကြောင့်ဖြစ်တယ်အလေးနဲ့မထားဘူးဆိုတာက A Mac Gani Biro, the Zong the Ku, Payaga message Penny Days Rago, Alina Matarobe, Cham Yeet Harobene, Dwala Lupit, Miss Dila, A Mat Deha, Alina Tabiro, Chaye Bulure, Record Lo Tabu Lure, Baduma so, made it, on Jamaru, to the pin, A Maca, Payara Ronya, be like David, I mean, Manama, Nora, and the Kari, Alan, Mio, Lampian, Miro, no Tabiro, Sabi go, Logo, Duaromes, we be loabi, looked at a kama, Nyam, Makede, A Matia, not an island needle, me doyo, Pietala, Pietade. Jamaro Palopo Lule, Jamare Amedigo, Lena Tabiro, Hode Jamaro da Piazia Larala, Quesega Larala, Nasosia Larala, Jamaro Mabine Chaya Deke, a Yenzon record low tabu lure, a Yenzon Chayi tabu lure, Jamaro Ma Daniela Vejiva, Daniela Nagadija, can you connect and a dimmer? Babulon Shimbian Bill Dashaz, Nans and Batama Nedre, Daniela the Amegum Yenzin, Abiosin, say ten I Ayon Bubima, Mimato Yarugu, Ye Tado a Chaka. ใช่ยีทาเลยจม้ารู้ดันยีละอนาคตดีจังซอแผ่ลุยาล่ะဖြစ်ပါတယ်အမေဘာဖြစ်လို့လဲသူသူမှတ်ခဲ့တဲ့အိမ်မက်ကိုခြာยีထားတဲ့အတွက်ကြောင့်ဒါကြောင့်တဲ့အရေးကြီးတယ်အိမ်မက်တွေဒီခြာยีထားဖို့လိုတယ်အချို့ကစာရေးပြင်းနေလို့ချို့တွေရှိတယ်ဒါဆိုရင်တော့အကျဉ်းပြင်းနေ Journal Chayiba, Jamaso Balo, so Yama, phone name, no Jama, dreams journal, so it's a photo, Alicia, the editor, Jama, make it a met you, Jama Chayi, no no Jimono, Jama, no Jima Piane, Jama Mita, Puere, a pointy in it, Jima, a Mako, Jima Sinchene, be the Kama, Jima Chachime, Jima Chayi, no Biro Mabe, Jama Losia, Yari, Sapiro loaded, or Jama, no, the elegant look tare, a chin sheet at what Jama, a met you, Jama Chachima, me, Duaro, Nile, Yoreka, Jama, me, Dabime, Jama Pian Miro, Jama Dreams Journal, Jama Pian Gilo Yar, no editor, Jama, Matare Yarishi, the Katia Ma, the a met diga, Dine at what Piakin Pura, Pichima Pim. အနာကတ်အတွက်ဘုရားခင်ပြောတာဖြစ်ချင်မှာဖြစ်မယ်အနာကတ်အတွက်ဘုရားခင်ပြောတာတွေလည်းဖြစ်နေနိုင်တယ်ဥပမာယောသတ်လိုမျိုးယောသတ်မင်းကိုလူတွေကဦးညွတ်ကြမယ်ဆိုပြီးအိမ်မက်ထဲမှာသူမြင်မက်ပေမဲ့ဒီအရာဟာချက်ချင်းမဖြစ်လာပါဘူးเนาะသူအေကုတုပြူသွားသေးတယ်ကျွံဖြစ်တယ်ထောင်ကြတယ်အနောက်မှာပဲเนาะသူဟာဖာရောဘင်ရဲ့အာကိုရတယ်လူတယောက်ဖြစ်လာတယ်เนาะအဲ့တော့ကျမတို့ဒီမှာကြည့်ကြည့်မ
lakame lushi bole lubare. Umma, jamarutamayas and patamazama, chiji me suye, elie kema, payadgins gama pu. Payaye atan or takes war. Palo lezro, payatan will lakame lumishiretwa. Payago buduma lemishajabu, payadkin say lemma winsaja. Editor papillale, payadkin atanga malaro. Ro Masangate Lucio, Payaga, Sagabio Mamo, or Missy Kelumia Tenta Damanga, Pama Piakin, see at Tamajavuso, Tamacamu Pieta. No, Macambu, Piakin at the Mapio Chinlo Mahobu, Jamaru Kuringa, Masangalo, Maja Chinlo, Pilim, or Piami, Jamaruye, Winnie Yama, Payago sang at the Puyandra, Jamaru Pianly thing you yame, Payago Piami sang a pulure, Payada King, Yenaro Shabu Lure, and come a Payada King Halle thingo, Nila and Mumune, Sagabio Lalime, Ama Apianle, Mace with Sagabio Lama Piet. Payada King. Bajamulu Jamarugo, a may you buy your name, Sagabio Rale, no? Payat Kaye, a may you buy your name, Majamarugo, Pio Yachin, a jow yen, Shibare, and the Metacaro, Payaga Jamarun is a Gabio Janu Pied. Okay, Payat Kinga Jamarugo, two ye, may sweetie, and ine, Sagabio Chin. And I got my pilla made Johnny to Biogene, Leshima than Pippian needed Johnny Biogene. May sweep your dead drap, Sagara of Biomabe. Pajam Biogen lace or a yard, tapping mazy and low pit. They may say thing again at them, Zagabura, Jammy and Lola. Malo babu, Pajamus of them, Pionine. Hola, a ye jira yale pionine the low, a yemijira yale pionine, Pioshin's yajamle pionine the low. Hola, Loma, the Malum Pit, Loyame, a yachuri, Jamle pionine. Or anything, or any topic, any subject, no bello case, I'm so. Zagapio lo yare, tang agents ora. Dilobe payat gallage, Marie a matema to the aya along upiogen. A ye jire yane sine yari lechi locho yari gatene sine yari. Then go to pull up chiles or a jam yari. Jama, di jam yale, no pigger in nere male piovare. Payat kindi, Jamaru go, Zagapio re akama. Tumia atrapiora tat, go to a piora pum yare. Ame, ero payaga. Tumia atrape them Zagabio Mobu, send to a thingole, Zagabio map hit. Amen. Ero, Jamaru go, Piaga, Zagabio chino. He is a communicator, not to ha Zagabio do do pite. Ero, the din Zagat cuckoo thing of page and low like Piagampianine. The name up, Piaga can a yota go, labiore. Ego do pio toaba, Minogo tamelure now my lani be. Piore come, yota ga, twopi yard. Pire come through Lumia Duar. A gelo da Yotaka in Matemari, the Rinsaga, Majake, Busoye, Tuo, Yeshuo, Mario, Alon, Enia Matis on one line. Now, Payad King of Pablo Sagapio the Lay, the Dinsagat Cuckoo, Pajan, Lopite, Ye Gire Yari, Churi, Pani Nine, a Chudo Yari, Lepin at that dama, Tisau Puyan, low at the Yari Pite. And now that the Cugaro, Payad King Hatch, Marie, a Terema, she. Leo what hardy a yari poor touching look. Jamari a minga nearly by my swing. Sinza nine, hola, Sinza, Jamari tide say galley. The zone to cook payap yola lucian. Sinza boy and a yen luid. Ah, oh, hope I'm a la. Tangaye say got tinida las re. A twiddy, Jamaruma she. Also, Jamari a minga wonder lonely at what Sinza needed at what. Oh, Tanga Siala, Payas Yala, Sadamin Jamaruga, Wonder, Lolo Yar, Nile Maswe. Rulisa Jamarua, Ma eight nebu pitator. Dame the eight yo doare, a chamar, a tejare, they a tede sigani, lare yam, hodo. The paya, the kin siani, lare ya, pitoavi pitate, a trudger, then po pido, a pioya mesui. Go ya, but at the dart him, a paya pio chine a yarigo. She shall in the end the bow bound line. A two the pin. At the daddy, my low what hurry yari. A bit chore. Allah, don't we are nature a chore. Jamaru punkweed hurry yarigo. Payad king ha, popialu yar. Jamie Jamarua Nins yale, Nimboya and Dolly Jamaruga. Jamari, mine are ready, my pew. Or Payaga, Piamese, Pimbiaboy and a poopido loy good. Low what hurry yarigo. Payad king, Pimbiare, a chainy lay, she gown, she nine. Biro. Tamamoyle, Jamaru, Piakin, Amen Messira, not a jam in the quarrel, Piakin, Jamaru, suit down the gene, a yari shido. The Domimano Chainima, Jamari, a meditati, the zone to cook pilla me, sorry, a jam, pure a pitcher, my pilly me,
တစုံတစ်ခုလောက်ခိုင်းတာလေဖြစ်ချင်မှဖြစ်ကောင်းဖြစ်လိမ့်မယ်သင်ကိုဆူတောင်းပြီးပြင်ဆင်ဖို့ရန်အတွက်ပြောနေတာလေဖြစ်နိုင်တယ်เนาะအဲ့တော့ကျမတို့ကိုယ့်ရဲ့တက်တာထဲမှာအိမ်မက်မက်တယ်ဆိုရင်အကောင်းဆုံးကချရေးပါပြီးရင်အဲ့ဒါနဲ့ပတ်သက်ပြီးဆူတောင်းပါဆူတောင်းပါဖခင်သခင်ကျွန်တော်ကျမကိုနိုင်ငံနဲ့ပတ်သက်ပြီးဆူတောင်းစီကျင်လာလားဇုံတယောက်နဲ့ပတ်သက်ပြီးဆူတောင်းစီကျင်လာလားတင့်ရဲ့အသက်တာထဲမှာဘာတွေပြုပြင်ဖို့ရန်အတွက်ဘာတွေဖြစ်လာဖို့ရန်အတွက်ဆူတောင်းစီကျင်လာလားเนาะကျမတို့စတင်ပြီးတော့ဆူတောင်းခြင်းနဲ့ engage လုပ်ဖို့ရန်အတွက်လိုတယ်မဟုတ်ဘူးဆိုရင်ကျမတို့ကအခြားသောအချိန်တွေမှာဘုရားသခင်ဆူတောင်းခိုင်းတဲ့အရာတွေကိုသဘောမပေါက်တဲ့အတွက်အိမ်မက်ထဲမှာလာရောက်ပြီးဘုရားသခင်ကစကားပြောရခြင်းဖြစ်တယ်အာမင်ပြီးတော့နောက်တစ်ခုကတော့ဘုရားသခင်သူ့ရဲ့မြစ်တာကိုကျမတို့ကိုဖော်ပြခြင်းလို့ဖြစ်တယ်။သူဘလောက်ကြီးကျမတို့ကိုချစ်တယ်ဆိုတဲ့အကြောင်းကိုအိမ်မက်ထဲမှာလာရောက်ပြီးစကားပြောမိတ်ဆွေကိုဘုရားသခင်ချစ်လို့မဝဘူးဖြစ်တယ်။တနေ့လုံးမှာ तू ချစ်တဲ့အကြောင်းအမျိုးမျိုးသောနိလန့်နေနဲ့ပြောတယ်လုပ်ငန်းနေထဲမှာဘုရားသခင်စကားပြောတယ်ဟလာလူတွေအားဖြင့်စကားပြောတယ်တဘာဝပတ်ဝန်းကျင်အားဖြင့်ပြောတယ်နှုတ်ကပတ်တော်အားဖြင့်ပြောတယ်ဒါပေမဲ့ဘုရားသခင်တင့်ကိုအိမ်နေတဲ့အချိန်မှာတော့မှ तू ဘလောက်ကြီးချစ်လဲဆိုတဲ့အရာကိုလည်းတင့်ကိုစကားပြောနိုင်တာဖြစ်တယ်အဘမှာကျမတို့မိဘတွေနော်ဘေဘီလေးတွေမွေးခါစားကလေးလေးတွေကိုညာဘက်မှာဆိုလို့ရှိရင်ကလေးလေးတွေကအိမ်နေပြီမဲ့အစင်တစိုက်ကြည့်ရှုပြီးတော့သူဘလောက်ချစ်လဲနော်ဒီကလေးကိုကြည့်ပြီးတော့ကြည်နူးတယ်လို့ပဲဖခင်တခင်ကလည်းမိတ်ဆွေရဲ့အိပ်ပျော်နေတဲ့အချိန်မှာမိတ်ဆွေကိုသူဘလောက်ချစ်တယ်လဲဆိုတဲ့အရာကိုမိတ်ဆွေကိုဖော်ပြနေတာလေဖြစ်ကောင်းဖြစ်နိုင်တယ်အာမင်ပြီးတော့နောက်တစ်ခုကတော့ဖခင်တခင်ကသူရဲ့အကြံစီတော်တွေကိုမိတ်ဆွေကိုဖော်ပြခြင်းလို့အိမ်မက်အပြင်စကားပြောတာဖြစ်နိုင်တယ်ဥပမာအနာဂတ်မှာဘာဖြစ်မလဲဆိုတဲ့အရာတွေเนาะအနာဂတ်နဲ့ဆိုင်တဲ့အရာတွေသူ့ရဲ့အကြံစီတွေတင့်တွက်တော်လကောင်တမိသားစုနဲ့ဆိုင်တဲ့အရာတော်လကောင်နိုင်ငံနဲ့ဆိုင်ပြီးတော့တော်လကောင်ဘုရားသခင်ဒီစကားပြောနိုင်တယ်ဟာလေလုယအဲ့တော့ကျမတို့ရဲ့အိမ်မက်တွေဒီဘုရားသခင်ထံကနေလာတဲ့အိမ်မက်တွေမှန်နေဆိုရင်เนาะဘုရားသခင်ဒီနံပါတ်1ဘာဖြစ်မလဲကျမတို့ကိုစကားပြောခြင်းလို့ဖြစ်တယ်မိတ်ဆွေတယောက်ကဲ့သို့စကားပြောခြင်းလို့ any topic เนาะကိစ္စအမျိုးမျိုးအတွက်ဘုရားခင်ပြန်စကားပြောနိုင်တယ်နော်အဲ့ဒီပြင်ဘုရားခင်ကျမတို့ရဲ့အထက်မှာရှိအပြစ်တွေကိုဖော်ပြတာကျမတို့ရဲ့အထက်မှာလှုပ်ဝက်ထားတဲ့ခံစားချက်အချို့တွေမကောင်းတဲ့အမြင်တွေမှားယွင်းတဲ့ doctrine တွေဟလာမှားယွင်းတဲ့ဩဝါဒတွေခံယူထားတဲ့အရာတွေကျမတို့ဘုရားခင်ဖော်ပြခြင်းလို့ဖြစ်နိုင်တယ်ဒါမှမဟုတ်ရင်လည်းကျမတို့ပို့ပြီးဆူတောင်းပေးရမယ့်အရာတွေဘုရားခင်ဖော်ပြတာဖြစ်နိုင်တယ်ကျမတို့သူ့ရဲ့မြစ်တာကိုဖော်ပြခြင်းနဲ့ဖြစ်နိုင်တယ်ဓမ္မမို့ရင်ကျမတို့ကိုသူ့ရဲ့အကြံစီကိုလည်းဖော်ပြခြင်းလို့ဖြစ်နိုင်တယ်အဲ့တော့ဘုရားသခင်ကကျမတို့ကိုအိမ်မက်ထဲကနေစကားပြောတယ်မိတ်ဆွေဒါကြောင့်ကျမတို့စာငတ်ရအောင်အိမ်မက်ဟာကျမတို့ကိုအိမ်မက်မက်တဲ့အချိန်ဟာကျမတို့ကိုဘုရားသခင်စကားပြောဖို့ရန်အတွက်အကောင်းဆုံးအချိန်ဖြစ်တယ်ဆိုတာကိုယုံကြည်ပြီးတော့ကျမတို့ဘုရားသခင်ထံကနေလာတဲ့အိမ်မက်တွေကိုမျှော်လင့်ရအောင်အားလုံးကိုအားပေးခြင်းနဲ့စာငတ်ရအောင်အဲ့တော့လာမယ့်နေ့ရက်ဒီမှာလေကျမတို့ဘလိုမျိုးဖခင်ထံကနေအိမ်မက်တွေကိုဘလိုပိုင်းခြားရမလဲဖခင်ကျမတို့ကိုအိမ်မက်တွေအပြင်ဘလိုစကားပြောလို့ရှိသလဲဆိုတဲ့အရာတွေကိုလည်းကျမဆက်ပြီးတော့ဝေမျှသွားချင်တာဖြစ်တယ်အဲ့တော့မနေ့ပြန်နေ့မှာအားလုံးပြန်လည်ပြီးတော့တွေ့ဆုံရအောင်ခဏလောက်မိတ်ဆွေတို့ကျမဆူတောင်းပေးခြင်းနဲ့ဖခင်ကြီးရှုနေကြတဲ့တာသမီတယောက်ချင်းစီတိုင်းအိမ်မက်ယူပါယုံနေရရှိစီပါဖာသမီးကိုကိုတော့အိမ်မက်ယူပါယုံနေနဲ့အချိန်ချင်းစကားပြောခဲ့တယ်လို့စကားပြောနေတယ်လို့သူတို့ကိုလည်းကိုတော့အိမ်မက်တွေအားဖြင့်စကားပြောတော်မူပါကိုတို့ဒီအိမ်မက်နဲ့စကားပြောတဲ့ဖခင်ဖြစ်ပါတယ်ကိုတို့ဒီတမီးကိုလည်းလက်ရှိစကားပြောနေပါတယ်သူတို့ကိုလည်းကိုတို့စကားပြောနိုင်ပါတယ်ကိုတို့သူတို့မက်တဲ့အိမ်မက်တွေဟာကိုတို့ထံကနေလာတဲ့အိမ်မက်တွေသာဖြစ်စီပါအဲ့ဒီအတွက်ကိုတို့ကိုတို့သူတို့ကိုလည်းတွန်တင်မှာကိုရဲ့အိမ်မက်တွေကိုဘလို့ပိုင်းခြားရမလဲကိုရောပေးတဲ့အိမ်မက်တွေနဲ့ဘလို့လက်တွေ့လှုပ်ဆောင်ရမလဲဆိုတဲ့အရာတွေကိုနားလေသဘောပေါက်တဲ့သူတွေဖြစ်စီပါတန်ရှင်သောဝိညာဉ်တော်ဖျားမစားပါအိမ်မက်မမှဖူးသေးတဲ့သူတွေစတဲ့အိမ်မက်မဖို့အတွက်ဆူတောင်းပေးတယ်အိမ်မက်ကိုမမှတ်မိနိုင်တဲ့သူတွေလည်းစတဲ့မှတ်မိနိုင်ဖို့ရန်အတွက်တမီကောင်းကြီးပေးလက်ဆူတောင်းပါတယ်အဖာကိုရောကိုယေရှုတင်တဲ့အရာခတ်သိမ်းအတွက်ကိုရောကိုချီးမွမ်းလက်ယေရှုဖျားနာမ၌ဆူတောင်းပါတယ်အဖာအာမင်အာမင်ဟာလေလုယာအယောက်ချင်းစီတိုင်းကိုဖခင်သခင်ကောင်းချီးပေးပါစေ